Alamé Minglava, Green Dynamics Omnia Nibio, Josulaipare, Samanameano, Sumuma, Samadine, Sharing of Tene, Disability Solution, Yingwe Shotan is a little chipare, Dilumu Moving Galarima Solution, Yingwe Shotan is a little yasuin, Go Indra, Jonga and Dwa, Longangunitoko, a young within the ware, and all Samadi Disilin Nakuo, Dinity Dizali, Sharing of Tajamarishi. ပထမ အသေးလေးရ solution တော့ 12 liter body size ဖြစ်ပါတယ် ဒီဆက်က solution အလေးချိန်အဖြစ် solution တော့ 11.2 kg လေးပါတယ်ရှင် သူရဲ့ မိဆွဲရ solution 180 watt ပဲ မိဆွဲတာဖြစ်ပါတယ် ဒီနောက်တစ်ခုကဒါ 20 liter size ဖြစ်ပါတယ်ရှင် ဒီ size က solution အလေးချိန်အဖြစ် ဆိုရင်တော့ 16 kg လေးပါတယ် မိဆွဲအား solution တော့ 280 watt ဖြစ်ပြီးတော့ ဒီသူ့ရဲ့အရှိမှရှိနေတဲ့ဒီအုတ်တက်မှာဆိုလို့ရှင်တော့5လီတာ size ကြီးကိုဟိုတိုးထောင်းနိုင်ကြရှိပါတယ်ဆိုတော့အစ်မဒီဆက်လေးတွေကိုသုံးဆွဲခြင်းအဖြစ်ဘလို့အာနိတဲ့အကျိုးကျေးဇူးလေးတွေရတယ်ဆိုရင်ဥစ္စာလေးတွေကိုတစ်ချက်ချင်းရှင်းပြလို့သွားကြပါတယ်ပထမဆုံးအနေနဲ့ဆိုရင်တော့ အရောင်းဟိုတသိန်းကျက်လောက်အထိကိုဒါတက်တာဖြစ်ပါတယ်နောက်တစ်ခုကကြတော့ negative ion ပါပါတယ်ဒီဆက်နှလုံးစလုံးမှာပါတာပါရှင်ပုံမှန် low noise level ဖြစ်ပါတယ်ဒီဆက်ဒီအကုန်လုံးဒီပုံမှန်ဆိုလို့ရှင်တော့အတန်ဆူညံကြပါတယ်တိုးတိုးလည်းဒီဆက်ရဲ့ quality အကြောင်းမို့လို့ဒီ noise level ဟာဆိုလို့ရှင်အရန်ကမှာမြင်ပါတယ် ဒီမီရီနီနဲ့ဆိုလို့ရှင်တော့မှာလေမီးပြတ်သွားပြီဆိုလို့ရှင်မီးပြတ်လာတဲ့အခါမှာဒီဆက်တွေကီးပြီးတော့ဖွင့်ပြမလို့ပါဘူးရှင်သူ့ဘာသာသူပဲ အတပတ်တစ်ခါသူ့မဟုတ်နှစ်ပတ်တစ်ခါတော့ဗီကျူးလေးဆုပ်ပြီးလို့လွှဲပါတယ်အဲ့ဒီတော့မှသာဒီပုံမှာကန့်ညင်နေတဲ့ဖုံးအမှုန်လေးကိုစစ်ထုတ်ပေးနိုင်မှာဖြစ်ပါတယ်ရှင်ဟိုဂျီရိုဆေးလို့မရဘူးပေါ့နော်နောက်တစ်ခုကကြတော့20လီတာမှာကိုပဲလောင်ဒရီမုတ်ဆိုတဲ့ဥစ္စာလေးပါပါတယ်12လီတာမှာတော့အဲ့ဒီမုတ်ကမပါဘူးပေါ့နော်လောင်ဒရီမုတ်ကတော့အဓိကတော့ကျမတို့အဝတ်လမ်းနဲ့ချိန်မှ
ကိုယ့်ရဲ့အဝတ်စားတွေတာဝါစ်တွေဒါမှမဟုတ်အိမ်မှာဟိုဒါဆောင်းနေခေါင်းနေဆိုလို့ရှိရင်ဟိုအပြင်မှာနေပူလှမ်းရင်ဟိုကိုယ်ဒရိုင်းဖြစ်တဲ့ဖီလင်မျိုးကိုခံစားရစေပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်စူထိုင်းထိုင်းနဲ့အနှမ်းသက်တွေလည်းမကောင်းဒါမျိုးတွေဖြစ်တတ်တာပေါ့နော် นอกคู่โซลูชั่นเนี่ยคอนทินิวัสแฟนชั่นเนี่ยดเรนโฮสแฟนชั่นเนี่ยปาပါတယ်အဲ့ဒါဘာပြောချင်တာလဲဆိုရင်ကျမတို့ခုနရှင်းပြသလိုပဲဒီသူ့ရဲ့ဘော်ဒီဒီမှာဟိုဒီရေကိုတူလောင်နဲ့အုံးတက်နေပါပြီးသားဖြစ်ပါတယ်ဒါပေမဲ့အခုအနေနဲ့ဆိုလို့ရှင်ရတခါတလေကြလို့ရှင်ရေကဘိုးကဟိုရမ်းရွာနေခါဆိုရင် humidity ကများတော့ဒီတက်ကခဏခဏကိုယ်ကသွန်ဖို့အဆင်မပြေဘူးဆိုလို့ရှင်သူ့ရဲ့ drain hose လေးကိုအသုံးပြုပြီးတော့ဒါကို ซิมเปียงลงลงได้นะทุกครั้งจ้ะรอดีเล็ดดิมาสมมุติရှင်เนี่ยเซตดิโกไกลดูปุ๊ยอ่ะดาโฮลนี่ไปได้ดานี้นี่เนี่ยดิเบ้มาส่วน2เพ็ดปอนเนาะไอ้อันนี้ดิไกลนี้รอโกโลยาเนี่ยนี้ดิโกเซตดิโชยลงได้นะทุกครั้งจ้ะรอดีออกกะโหวีลส์
ဒီ ပေါ် เนาะ main room တွေ ညာ solution နဲ့ 360° လှည့်လို့ရပါတယ်တကယ်တမ်း ဒီ set လေးတွေကရေးတည်လာတဲ့ခါမှာဆိုရင်တဖြည်းဖြည်းချင်းနဲ့ လေးလာတာပေါ့เนาะ လေးလာတဲ့အချိန်မှာ မပြူပြီးတော့တည်ရတဲ့အဥ္စာကတချို့ဟိုလူတွေအတွက်အဆင်မပြေဘူးဆိုရင်တော့မှာ ဒီ main room လေးတွေကလွယ်လင်းတကူပဲကိုလူညာကိုအဆင်ပြေပြေတွန်းလွှားလို့ရပါတယ်ရှင် နောက်တစ်ခုကကြတော့ဟိုတန်ဖူအင်ဒီကေတာပါပါတယ်တန်ဖူအလံလဲပါပါတယ်ဒါကအလုပ်ညာတဲ့ဖြည်းဖြည်းလေးလေးတွေအတွက်အရန်ကိုမှလည်းအဆင်ပြေတယ်ဘာကြောင့်လဲဆိုတော့အကယ်၍မြန်ဟိုစိတ်ပူရတယ်ပေါ့နော်ရေရပြည့်ပြီးဆိုရင်စက်ပြီးတော့ဒီစက်ကြီးကစုပ်နေပြီးတော့ရေဒီရှမ်းလာမှလားဆိုတာမျိုးကိုလုံးဝစိတ်ပူရမလိုပါဘူးဒီစက်ကနေပြီးတော့တန်ဖူဖြစ်နေပြီးရေပြည့်နေပြီးဆိုလို့ရှိရင်သူကအော
di tank fu alam li le pya pi le de chang mu lo ko da wo ho di tank li wo bo no thau pi lo chi ton pi lo set ko set pi lo a ton pi lo ya ba le naw tu wa timer ba me timer a lo 24 na yi le a ton pi lo ya ba le aku du lo myo mo yan ywa ni le ni myo ma so lo shin na ma 24 na yi timer pi pi lo di set de ko a ton pi nai le တခုအတာချက်ကပါလဲဆိုရင်ကျမတို့ဒီဆက်လေးတွေကမီဆိုအာ180မီဆိုအာ280ဝက်ဒါတွေကရင်းငွေးကိုရှော့ချနေတဲ့အချိန်မှသာဒီမီအားကိုဆွဲနေရပါ24နာရီလုံးဖွင့်ထားတယ်ဆိုပေမဲ့လည်း24နာရီလုံးဒီမီအားကိုမဆွဲပါဘူးပုံမှန်ဥပမာကျမတို့လိုချင်တဲ့ရင်းငွေးပမာဏဟို50ရာခိုင်နှုန်းကျမလိုချင်တယ်ပေါ့နော်အဲ့လိုမျိုးလေးသူ့ကို comment ပေးထားတယ်ဆိုလို့ရှိရင်50ရာခိုင်နှုန်းဝင်းကျင်ရောက်တယ်ဆိုတာနဲ့သူကရင်းငွေးရှော့ချတဲ့ပမာဏကိုလုတ်တဲ့လုပ်ငန်းဆောင်တာကိုသူကရက်လိုက်ပြီးတော့ဒါ fan speed လေးနဲ့လည်နေပြီး stand by နေနဲ့စောင့်နေတာဖြစ်ပါတယ်ရင်းငွေပမာဏကထပ်ပြီးတော့50တက်ကိုညားလာပြီဆိုလို့ရှိရင်တော့ရင်းငွေ short ချတဲ့အလုပ်ကိုလုပ်ပါတယ်ဒါကြောင့်ကျမတို့အနေနဲ့မိရတောက်လျှောက်ကြီး24နိုင်လုံးဖွင့်ရင်းငွေ short ချတဲ့ဟိုဒီဟိုပါတော့မီတာကမီအားကိုတောက်လျှောက်ဆွဲနေပါလားဆိုတဲ့ဥစ္စာမျိုးကိုလုံးဝပူစရာမလိုပါဘူးရှင်နောက်တစ်ခုကကြတော့auto defrost function ပါပါတယ်အရင်အေးလာတဲ့ခါမှာဒီနောက်ဒီမှာဆိုလို့ရှိရင်ရေခဲတက်တယ်ရေခဲတဲ့ခါမျိုးမှာဆိုလို့ရှိရင်ဒီဆက်ကနေပြီးတော့ auto ဒီရေခဲနေတဲ့ဥစ္စာတွေ defrost အလုပ်လုပ်ပေးတာဖြစ်ပါတယ်နောက်တစ်ခုကဆိုလို့ရှိရင် 30 to 80% ဒါသူ့ဆက်မှာပါတဲ့ setting ကိုပြောတာပါဒီဆက်ကဆိုလို့ရှိရင် continuous function အနေနဲ့လည်းသုံးလို့ရတယ်အဲ့တော့ဒီမဟုတ်ကိုရဲ့ဒီအခန်းထဲမှာရှိရဲ့ရင်းငွေပမာဏကို30% RH နဲ့80% RH ကြားကို control လုပ်လို့ရပါတယ်အဲဥပမာကျမတို့အိမ်မှာနေတဲ့ပတ်ဝန်းကျင်ရုံးမှာပတ်ဝန်းကျင်ဒါလူရှိရပေါ့နော်လူတွေနေတဲ့ပတ်ဝန်းကျင်မှာဆိုရင်တော့ဒါ the best နဲ့ comfortable ဖြစ်တဲ့ RH percent က 50% RH ဖြစ်ပါတယ်အဲသို့လို့လည်းဥပမာဟိုဒါ storage ထားတဲ့အခန်းမျိုးတွေစားရဆိုင်ထားတာမျိုးတွေ server room နေဆိုလို့ရှိရင်တော့about 30 or 40% RH လောက်တိကို short ချလို့ရပါတယ်ရှင်နောက်တစ်ခုဆိုလို့ရှိရင် real time and RH percent humidity display ပါပါတယ်အချိန်နဲ့တပြေးညီပြပေးတာဖြစ်ပါတယ်ပြောချင်တာကကျမတို့ဒီအခန်းတစ်ခုနဲ့တစ်ခုမှာဒီရေငွေ့ပမာဏမတူကြဘူးအဲ့ခါမှာဆိုလို့ရှိရင်ဒီဆက်ကစပြီးဖွင့်လိုက်တာနဲ့အခုအခန်းမှာရှိနေတဲ့ရေငွေ့ပမာဏဘယ်လောက်လဲဆိုတဲ့ဥစ္စာကိုပြပေးပါတယ်အဲ့ခါမှာဆိုလို့ရှိရင်ကျမတို့ကဟိုအဲ့ဒီပုံမူတည်ပြီးတော့ရင်းငွေ့ပမာဏဘယ်လောက် short ချချင်တာလဲဆိုတဲ့အခြေအနေလေးကိုဟိုဒါဟို comment ပေးလို့ရတယ်ပြီးသွားလို့ရှိရင်အဲ့ display မှာကိုပဲကိုလက်ရှိရှိနေတဲ့ရင်းငွေ့ပမာဏလေးတွေဘယ်လိုမျိုးလေးတွေဘယ်လောက် percentage တွေရောက်နေလဲဆိုတဲ့အခြေအနေကိုဆက်ကနေပြီးတော့အချိန်နဲ့တပြေးညီပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်မနဲ့အတူတူဒီမျက်နှာပြင်ပေါ်မှာရှိနေတဲ့ screen လေးတွေမှာဘာလေးတွေပါဘာ function လေးတွေပါတယ်ဆိုတဲ့အခြေအနေကိုအတူတူကြည့်လိုက်ရအောင်နော်ဒီဆက်မှာဆိုလို့ရှိရင်ပထမဆုံးအနေနဲ့ on and off button လေးကိုနှိပ်လိုက်မယ်ပြီးွားပြီဆိုလို့ရှိရင်ဒီ timer က24နာရီပြေးလို့ရပါတယ်အကယ်၍00ဆိုလို့ရှိရင်တော့ဒါ24နာရီလောက်ထားတာအကယ်၍ကိုယ်အနေနဲ့တစ်နာရီပြေးချင်တာလားနှစ်နာရီပြေးချင်တာလားဆိုတဲ့ဥစ္စာကိုလည်းရွေးချယ်လို့ရပါတယ်ပြီးရင်ဒီဥစ္စာလေးကလက်ရှိဒီရှိနေတဲ့ဒီ humidity ဥစ္စာလေးတွေကိုပြပေးတာဖြစ်ပါတယ်ပြီးွားလို့ရှိရင်ကိုယ်လိုချင်တဲ့ဒီ RH percent လေးကိုရွေးချယ်ရမှာဖြစ်ပါတယ် continuous function ကိုတွန်းချင်တာလားဒါမှမဟုတ် 30% လား 40% လားဆိုတဲ့ဥစ္စာကိုရွေးချယ်ရမှာဖြစ်ပါတယ်နောက်တစ်ခုက fan speed က height နဲ့ low နဲ့ရှိပါတယ်ဒါဆိုလို့ရှင်တော့ fan speed low နဲ့ run ထားတာဖြစ်ပါတယ်။ကြည့်ရင် height ကိုသွားကျင်နေဆိုလို့ရှင်တော့ဒီအရာလေးကအရောင်လေးကမြေအောင်လေးကရွှေ့သွားမှာဖြစ်ပါတယ်။အ
အကယ်၍ကိုယ်အနေနဲ့ချိုင်းလော့လုပ်ချင်တဲ့ဆိုလို့ရှိရင်စပီဒ်ကိုနည်းနည်းလောက်လေးဖိပြီးနှိပ်လိုက်တယ်ဆိုလို့ရှိရင်စပီဒ်ကိုပဲနည်းနည်းလေးအဲစက္ကန့်အဖြူစက္ကန့်လောက်လေးနှိပ်လိုက်လို့ရှိရင်တော့ဒါအန်လော့ဖြစ်သွားတာဖြစ်ပါတယ်။နောက်တစ်ခုကကြတော့ negative ion ပါ ပြုစားလျာဖွင့်ထားလို့လည်းရသလိုပိတ်ထားလို့လည်းရပါတယ်ရှင်။ 20 လီတာမှာဆိုလို့ရှိရင်ဒါ on and off ခလုတ်လေးဖြစ်ပါတယ်။ခုနလိုပဲတိုင်းမှာကအခုဆိုလို့ရှိရင်တော့ဒါ00ဆိုရင် no တိုင်းမှာလောက်ထားတာပါ။ပြီးသွားလို့ရှိရင်တိုင်းမှာကိုယ်အနေနဲ့တနာရီလား၊နှစ်နာရီလား up to 24 hour တိကိုရွေးချယ်လို့ရပါတယ်။ပြီးရင် ဒီမှာတန်းပြီးတော့ဖစ်ပြီးရဆိုလို့ရှင်လည်းအခုဆိုလို့ရှင်ဒါလိုဖန်စပီဒ်နဲ့သွားနေတာကိုဟိုက်ဖန်စပီဒ်နဲ့သွားကျင်လာလားအဲ့ဒါလေးရွှေ့လို့ရမယ်။နောက်တစ်ခုကကိုယ်အနေနဲ့ချိုင်းလော့လုပ်ချင်တယ်ဆိုလို့ရှင်လည်းစပီဒ်ကိုအဖြူစက္ကန့်လောက်လေးပရက်လုပ်လိုက်တာနဲ့လော့ဆိုတဲ့ဥစ္စာလေးဖြစ်သွားမယ်။အန်လော့လုပ်ချင်တယ်ဆိုရင်လည်းဒါလေးကိုပဲနည်းနည်းအဖြူစက္ကန့်လောက်နှိပ
ီဗီဒီယိုလေးပြီးအောင်ကြည့်ရှုပေးကြတဲ့တူတယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်စိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံပါစေကတိသုံးမှမှလည်းကျော်လွှမ်းနိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်